มาลายยาวจ้าเลิกตัวเราไม่รู้ก้าวตัวเฉยเราไม่ตื่นกูผิดเนี่ยแค่นั้นมาช้าเลยไม่ตื่นกูกว่ามาวะเลยเลิกตัวกันนี่ตัวดีก้าวตัวแบบจะเชิงลงไล่ช้าเนี่ยเนาะไม่เปลี่ยวเชิงน้องสุดเลยไปมาสวยท่าอืมงั้นไม่มาเลยเอี้ยช่อเราไปดิล่ะเอาลูกช่อเราลาลีไม่มาเดียวยาเราเยาจ้าเลยเอี้ยกันกองเนี่ยอันนั้นนี่จะไปไหมล่ะ ปาลีปาลีฮะพี่ไปลงเนี่ยเลยตาเชี่ยแล้วตู้ขับตรงเปลี่ยนเส้นเลยพี่แกตาไปลงเลยจริงเนี่ยอืมยังตีแน่นี่ยังพูดไม่ได้พูดยังฟงอยู่ใช่ไหมพี่ว่าเลยคุยเรื่องมาเสร็จดีอ๋อพี่เปลี่ยวไปได้เนาะตีแน่นเปลี่ยนพูดเองเนาะแล้วตัวเด็ดตัวลงเราดูจริงเนี่ยฮึต้องเล่าสารเล่าเรื่องอะไรได้เอ๋บาลูปูพิวเนี่ยอ๋อไม่อะไรคุยแล้วตัวกราฟิกก็บาลูปูบาลูรูทเนี่ยเอาเฮ้ยเขาบาลูเข
ตาပြောတာကိုအဖေနားလဲမင်းမေရလေပကြီးဆွဲတာလောက်ကနေလွဲပြီးတော့လေကျန်တာတွေဘာမှနားလဲတာမဟုတ်ဘူးမိမကလည်းလိုအိုက်ဝဲပေးရမှာပေါ့ဟိုဒါပေမဲ့ခုလောလောဆယ်တော့မဟုတ်သေးဘူးမာဘယ်ချိန်မဲဝယ်ဖြုံးတာဖြုံးတာပဲเนาะဟုတ်ပါပြီဟုတ်ပါပြီတော်ပါပြီမိမရဲ့လက်တော့တွေတလုံးဝယ်ပေးလိုက်အောင်လဲကိုတို့မွေးမသွားပါဘူးဟမ်ဒီမှာတာလီတရားဥပဲရှိတာဝယ်ပေးရမှာပေါ့အိမ်ရှင်မဆိုတာတော့လေမကုံသိတာမကုံအောင်လို့တော့ပြောရမှာပဲမောင်ရဲ့ဝင်ဝင်လေးထုတ်ဝင်နေမမြအောင်ဆိုဘလို့လို့တိုးတက်မှာလဲမာတကယ်သိလားကဲသာအိမ်မနေမယ်ဆိုလို့ရှိရင်ဒီအတန်ကြီးတော့ကြားနေရမှာပဲတာကစားခွင့်သွားမယ်ဆိုဖင်းနဲ့တခါလက်ခဲ့ပါလားဝင်ပို့ပေးခဲ့မယ်တကယ်လားတကယ်ပါဟာလိုက်နေကဲမိမေတက်တာသွားပြီပြောစရာရှိရင်လေအိမ်မတယောက်တည်းပြောပါလာသွားပါသွားတက်တာမိသွားပြီသွားသွားသွားခါတာဖားရေတိုင်ပေါက်ညီလာပြောချင်ကျွာကျွာကောင်းလေလွတ်လေရှောက်လာပြီ။ယောက်မင်းကိုမင်းနေရ။ဒါလို့ပါကွာဟိုမှာတီးတောင်ထွက်ကြနေတယ်။နေအောင်ရ။မင်းမေးကြရှင်။မင်းနဲ့ຫນွေထွန်းနေရဘာကန့်။ဘာကန့်မှမရှိပါဘူး။ဘာလို့လဲ။ဟာသူ့လိုက်မလို့။အမင်းသူ့နဲ့ဝေးနေပြီ။တောင်းဆိုနေရမဟုတ်နော်နှံ့တရိပ်ပေးနေရကြာလာဒီကောင်လောင်းရင်ဒိတ်လောက်တာနော်မင်းမကြောက်ပါဒီကောင်ပြောတဲ့အတိုင်းတော့မင်းမနေလို့ရတော့ငါတော့ကြောက်တယ်ဟောင်ဟိဟုတ်ငရေထုံးတဲ့ငါနဲ့ကတငယ်ချင်းတွေလေတငယ်ချင်းဆိုတော့သူသွားတာလာတာခေါ်တာပြောတာတော့ရှိမှာပေါ့ဟဲ့အောင်မင်းကစင်ကြီးနေပြီးကိုင်းညာမဟုတ်လောက်အောင်လို့မိန်ပြီစင်ကျင်ပြီးနေမဟုတ်ပါဘူးပြောပြတာပါနောက်ပြီးတော့ဒီတိုင်းယူရတဲ့ဘုခင်တော်အာဒီကောင်ဟဲ့ဒီတော့တငယ်ချင်းရှင်းရှင်းတော့ဘာဖြစ်နေကြလဲတိတ်ပဲမရှိဘာမှဖြစ်ပါဘူးငါတို့ကသူ့နည်းနည်းသတိပေးရလေရှိလို့ပါအေးဟုတ်တယ်ဘာမှမဟုတ်ငါတို့ကချင်းချင်းစနေကြဟုတ်တယ်နော်တငယ်ချင်းချင်းကောလဲဆွဲပြီးနိုင်ထက်စီနဲ့တတိပြာနင်တော့ဘာမို့လို့လဲဟဲ့နင်ကဘာလို့ငြင်းခံနေရလဲငါဘာပြောရမှာလဲဟောဒုက္ခပါပဲနင်ပြောမယ့်စကားငါအသင်မင်းနေအောင်မလားသူတို့ရရနင်ကိုနိုင်ထက်စီနဲ့အနိုင်ကျင့်နေရလေဖက်နန်းနေရလို့ထင်လို့လားနင်ကဆွဲချက်ကြီးကလဲဟာပြင်းထန်လိုက်တာနိုင်ကျင့်နေပါလေအေးဒါနေပါဦးမတော်သူ့နိုင်ကျင့်နေပဲထားပါတော့ငါဘာလို့သူ့ဘက်ကနေပြီးတော့ဆက်ဆက်ထင်ခံဝင်ပါနေရနေနဲ့သူနဲ့ကဘယ်လိုများပတ်သက်နေလို့လဲ။အေးဟုတ်တာပဲ။နင်တို့နှစ်ယောက်ကပါတယ်။ဘာပတ်သက်တာ။ဟဲ့ပတ်သက်မှဝင်ပါမှာလား။အကောင်ကတငယ်ချင်းနေလေ။မမကနင်တို့အနိုင်ကျင့်နေဆိုလို့ရှင်လဲငါနင်တို့ဘက်ကဝင်ပြောမှာပဲ။အခုကတင်းတန်းခုရအတူတူတက်ပြောအတူတူကစားနေကြတယ်သူရချင်းချင်း။ငါအလုံးချစ်ချစ်ခင်စီလုံးဖြစ်တာပဲမြင်ချင်တာ။နေမို့နော်။ငါတောင်းဆိုလို့ရှင်သူ့စကားအောင်မှနားမထောင်တတ်ပြီမယ်။နှွေးစကားတော့အမြင်နာခံမှမနှွေးရင်။ဘယ်ไปไล่ป่ะล่ะเฮ้ยเนี่ยถ้าไล่တော့ဆေးช่อไล่เนาะเนี่ยလေညို့အလောက်ကိုတိလောက်စော်ကားเนี่ยဘာလို့ငြိမ်ခံရလဲသူတို့อ่ะနှစ်ယောက်อยู่ดิငါ့ကိုထိုးมาဟာနှစ်မ
လက်မပါဘူးလားပါပါမဲ့သူတို့ကတော့ပါဟာငါလေညို့အားမရလို့ဝင်ပြောလိုက်တာဟုတ်ကောင်နဲ့နင်းနန်းကနေဆွဆွဲသွားပြီဟမ်ဘယ်လိုဆွဆွဲသွားဟဲ့နင်းနန်းကဘာပဲတက်လဲလို့မေးတာနင်းနန်းကနေတမီးစားရလားလို့ရွက်မေးသွားလေဟုတ်လားဟုတ်ဒုက္ခပါပဲထွက်လာမယ်မထင်လိုက်ဘူးဗျာ sorry ပါနော် sorry ပါအော်ရပါရဲ့ညီမလေးရုပ်ထည့်ဆော်လန့်သွားတာဘယ်လန့်လာသွားသေးလဲဟိုခြေတော့လာသွားတယ်ထင်တယ်အော်ခြေတော့နည်းနည်းခောက်သွားတယ်ခွဲအဲ့တော့ကျွန်တော်စကန်လိုက်ပို့ပေးပြရစီဗျာနော်ဟုတ်ပါဟုတ်တာရပါတယ်ညီမကညီမလန့်မိလဲရဆိုတော့စကန်လည်းတော့မလို့တော့ပါဘူးအဲ့ရောက်မှဘက်ကောက်ကိုပြုတ်စီလိမ့်လိုက်အဆင်ပြေပါပါအဲ့တော့ကျွန်တော်အိမ်ကိုလိုက်ပို့ပေးပြရစီဗျာနော်ရပါရဲ့အနာစရာကြီးညီမဟိုကားလေးပါလေငားပေးရပါကားလေးပါလေငားမနေပါနဲ့တော့ဗျာကျွန်တော်ပဲလိုက်ပို့ပေးပြရစီနော်ထားပါပန်းမကြည့်ပါဘူးပြေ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 းချစ်စွာနော်ဟိုစလုံးကအရင်ကြီးနေတယ်ကွာဟိုအဲ့စလုံးကြီးကနှဲ့လေးသေးပြီတဲ့မှာကိုလိုချင်တာကပါတရားနော်နည်းအဲ့အရင်သေးသွားပြီရောဟာဘာလဲကွာနည်းနည်းလေးမသေးခိုင်းတာဟာအပြီးတော့ဟွာမမမမတွေ့လားလိုဂိုတွေ့လားအဲ့လိုဂိုလေးကိုနည်းနည်းသူကထင်းသားမြန်သားဖြတ်အောင်ကွာလိုဂိုလေးနည်းနည်းလေးကြီးပြီနော်လိုဂိုလေးကိုရရမလားမရရမလားအရင်အဲ့မှာကြည့်လိုက်လိုဂိုလေးနည်းနည်းကြည့်လိုက်ဟမ်လိုဂိုလေးကြည့်လိုက်အော်ပြီးတော့ဟိုညီလေးအဲဒီမှာဟိုကရှိတ်တင်အဲ့ဆလုံးကိုတွားနေတဲ့ရှိတ်ကလေးရတဲ့နောက်မှာပြအဲ့ဒါလေးကိုနည်းနည်းလေးတင်ပြီးအကြောင်ကာလာလေးပါတယ်မှာရှိတ်ပြေးတဲ့ဟာလေးရအဲနည်းနည်းလေးဩအများအများအဲ့တော့များတယ်များတယ်များတယ်ညီလေးနည်းနည်းလျှော့လိုက်အဲ့ရှိတ်ကအဲ့ရပြီအဟာရပါတော့ပါတယ်မင်းတော့ပါတယ်အဲ့ဒီရှိတ်ကလေးတွေပြီးတော့ဒီမှာကွာဒီ background လေးထည့်တဲ့မြောင်အဲ့ငါတို့
တင်မှာဒီကွန်ပျစီကိုကျညာလို့ဆက်လုံးကအဓိကပဲနောက်ပြတော့ကဒီ logo logo ကအဲ့ဒါအဲဟုတ်တယ်အဲ့တောင်လီမှာ logo လေးထည့်ပြီးတော့မမမဟုတ်ရွေးပါပြီညော့ဘယ်လိုလုပ်ရလဲရွေးပါပြီဟာသူ့အပေါ်ထောင်းလေးမှာလေ logo ကြီးမှာလေဟာဒီလေးကွာလောက်တတ်ပါတယ်လောက်ကြည့်တော့မှာဘာလဲလို့လောက်တတ်တယ်လေ logo ချွတ် logo ချွတ် logo ရှိရမလားခင်ဗျာရန်တော်ဟုတ်စကြိုင်းပဲအဲ့လောက်လည်းမဟုတ်ပါဘူးညီလေးညီလေးလည်းတိနေရပါဘူးကိုပြောတော့နားလည်နေအဲ့လိုကိုလေးနည်းနည်းလေးရွှေ့လိုက်ပါလားလို့ဘာလဲလို့အဲ့တော့ဟမ်ဘာလဲကိုဟာဘုရားဆွဲပဲမဟုတ်လေကိုဟာကိုမဆွဲဘူးညီလေးကိုကိုရခိုင်းတာလေညီလေးမဟုတ်လေဒီလိုကိုလေးမဟုတ်ညီလေးမပီးသေးဘူးလိုကိုလေးလေလိုလိုခမားသွားတယ်လေချောင်းထဲဒီစင်းမသွားချင်ဘူးဆိုရင်ကျောင်းထဲဝင်းကိုထပ်သွားလိုက်တော့ဟုတ်လိုဆက်နေနေရကောင်းတဲ့ပြန်ရမလို့အာမမခံဘူးနော်ဆက်နေမကောင်းတော့လားဟိုအဲ့ဒါဆိုတော့ကျလာပြီလားอือหือยีดอชุเนเนาะပြီးရင်ထမင်းဆောက်လို့လာပြင်မိမယ်เนาะอ๋อมาล่ะလေอ่าဘယ်တော့အရေးကြီးနေလို့လေကိုပြန်မနေဒီနေ့လုံးခွင့်နေရဟင်မောလေဒီမှာမို့ဝင်တော့ဆွဲရတာသွားပါยีดอชุเนมาล่ะလေကိုယောက်ကြောက်တော့ဘယ်လိုမဆက်နိုင်တော့ဟာဟာမောလေခဏနေပါဒီမှာပြီးတော့မယ ชูมโลมาเลยต้าเราลูกเบียวอีผิดนี่ดิล่ะตะมี้ยีดาบัวเราก็มาสึกกอกนี่เนาะมอลาม้องก็ပြောเสียชิโหมาပြောเลยมาပြောมโลนะมาลาเลยบัจจีเปียวเวเล่ลงฉินลงมองเนี่ยอะล่ะมาลาเยบัจจีกาลีย้อมมาน้องชาเราไม่หลอกหรอกล่ะอ๋อย่ามาเลยสร้าปะสันจังไม่หุบปองมองเยมาลายะอนุปัญญาพันธีมุริโอปริยัตติโอฉะปะจินนาปริยัตติเยละแท้มามาลายะปะจีก้าลีโอชื่อสิจินนาบามองเยชื่อเนี่ยจองบาพี่มาโมโลเลยฮะดีเฉยมาผิดตึนน่ะมาลายะปะจีละหยาก้าวหมดแท้มองเนี่ยตาโกก้าวๆหมูปิสุสอกๆหน่ายเนี่ยไอ้ทองชิมะกองจอกไปผิดตึนน่ะหมูล่ะမောင်ယူထားတာပကြီးဆီယာမလေပကြီးမဆွဲလို့ဖြစ်မလားပကြီးဆီယာမကိုယူထားတာမဟုတ်ဘူးမောင်စင်းကြီးဖြစ်မဲ့သူကိုပဲယူထားတာမလားရဲ့ပကြီးဆီယာမတယောက်ပကြီးမဆွဲရဘူးဆိုရင်မောင်အနုပညာသမားတယောက်ရဲ့အသက်ကအနုပညာဖန်တီးနေခြင်းပဲဒါတွေပြောလို့လည်းမောင်နားလည်းမမဟုတ်ပါဘူးမောင်မအနုပညာမခံစားတတ်တာမခံစားတတ်တော့ဘာဖြစ်လဲဒီမှာမလားဘဝတစ်ခုမှာရက်တည်နိုင်ဘူးဆိုတာငွေရှိရင်ပြီးရမယ်မာလာပြောတဲ့အမှုပညာဆိုတာကြီးဟာဘိုက်ပြည်တာမှမဟုတ်တာဟုတ်တယ်မလားမောင်ချန်တာပြောလို့ရတယ်မာလာရဲ့ဝါသနာတော့မထိခိုက်ပါနဲ့ထိခိုက်နေတာမဟုတ်ဘူးကွာလက်တွေ့ကြတာကိုပဲပြောပြနေတာကဲကွာအဆုလို့ရှိရင်ဒီပကြီးဆွဲပြီးတော့မင်းမစားမနေနိုင်လို့လားဟမ်တော်တော့မောင်မာလာလေကို၄ယောက်ကြားဆိုပြီးမောင်တလေးတစားနဲ့ရှင်းပြတာပြောပြတာတိုက်မင်းတာမောင်နဲ့အမှုပညာနဲ့လှမ်းဝေးရဲဆိုတော့မာလာမေ့သွားတယ်ရတယ်မာလာဘာသာမာလာဖြစ်အောင်ကြိုးစားမယ်
ไอ้บ่ากว่า มิม่าเยอนุปัญญาสู่ราหมองน่ะยังโหยังมุเยเนาะนาแล้วไม่เลยเน้นน่ะลินปิตาปิปะจีสู่ในคราวนี้มาแม้เนี่ยชามองก็ปะสันไม่ติปะสันญาณชาในมาแม่งมาเนี่ยตาโกก้าวมุมุท้าได้มาหอดเหรอเนาะ ဆယ်တော့ဆယ်ရန်ရင်ပေးထားလိုက်မယ်လိုချင်တဲ့တဘောတရားကိုကျွန်တော်သိနေပြီပဲစိတ်ချပါကျွန်တော်အကောင်းဆုံးလုပ်ခဲ့ပြီပါမယ်တခုလောက်တော့ကြိုပြောချင်တယ်မိုင်းရှိစင်တို့ဘက်ကလိုချင်တဲ့တဘောတရားကိုကျွန်တော်စိတ်တိုင်ကျဆွဲခဲ့ပြီပါမယ်အဲ့ဒါကိုမှမိုင်းရှိစင်တို့ဘက်ကစိတ်တိုင်မကြသေးဘူးဆိုရင်ကျွန်တော်နှစ်ခါအထိပြင်ပေးမယ် နှစ်ခါတက်ပေါ်ရင်တော့နှစ်ခါတက်ပေါ်ရတဲ့အထိတတိယသဘောမကြဘူးဆိုရင်ရောအဲ့ဒါတော့ကျွန်တော်အတွက်အဆင်ပြေမှာမဟုတ်ဘူးကျွန်တော်creation ပေါ်မှာတန်ဖိုးထားတဲ့အတွက်နောင်လည်းဘာလို့မှကျွန်တော်လက်ခံတော့မှာမဟုတ်ပါဘူးကောင်းပြီတတိယကိုပြောပြလိုက်ပါမယ်အခုတော့ဒီမှာဆန်ရရရှိကြောင်းနံပါတ်လေးထိုးပါပြီ လာလို့ပါနေစီမလာတော့ငါဘာလို့စီလာမှာမသိဘူးလေနေရာဆက်တယ်ပြတာကြာပြီဆိုတော့အခုလမ်းကြုံမြောင်းဝင်လာတာလို့ပေါ့မဟုတ်ပါဘူးဟဲ့ငါနေ့ကိုတိုင်းနေနေရရှိလို့နော်ငါပကြီးပြဝဲလို့ချင်လို့ဟာဟင်ဒီတခါတကယ်ကောင်းတဲ့ဘောတော့မယ်ပေါ့အေးဟာကြိုးစားလိုက်တိုင်းလေအကြောင်းတစ်ခုမဟုတ်တစ်ခုနဲ့ပြတ်တော့တာပဲဒီတခါတော့ငါလည်းမဖြစ်ပြအောင်လုပ်ချင်တယ်ဟာဒီနေ့ငါ့ကိုတက်နိုင်ဘူ
ုံကြီးပေးဖို့နေနေတာတာလေပကြီးလေးနည်းနည်းဆွဲလိုက်တယ်ဆိုတာနဲ့သူ့ဘောအာယုံမရှိလို့ဆိုပြီးမျက်စောင်းကြီးတခဲခဲနဲ့လှုပ်တော့တာသိလားအခုလည်းပြဝဲလဲလုံးမလဲဆိုတော့ရန်အောင်ထဖြစ်ရတယ်ပြောချင်အေးဘောဟာစီသူကငိုရဲကလူပညာနဲ့ဝဲရတူလေအခုတော့မှဘလို့ကနဲ့ဘလို့ပကြီးစရာမနဲ့ရတာလည်းမသိ
ဒီပါငါအဆက်ဆက်ရအားလုံးကူညီပေးမယ်။ဒါပေမဲ့တခုတော့ရှိရနော်။နင်ပကြီကားတွေအများကြီးရောင်းရပြီဆိုတာနဲ့ငါပါစတ်နဲ့ပေးဖို့တော့မမိနဲ့။အေးပါဟဲ့ပြောအောင်မယ်လူလေးလား။နင်ကလေအိမ်အောင်ကြပေးရတယ်မပြောချင်ဘူးငွေစကားအရန်ပြောရတာငါတိတ်ကြည့်လို့မရအောင်လား။စရပါဟာနင်ကလေနင်ရောစီသူကလေငါတကယ်ချင်းအေးငယ်ဆိုပေမဲ့လေ။အဲ့ဒီကောင်ထံငါညို့ပို့ပြီးတော့တောင်းဆင်ရှိရတာတည်ရဲ့နော်ဟာတည်ပါတယ်တည်ပါတယ်အမအဲ့တိုင်ပြောလိုက်ပဲကြည့်စမ်းနေနော်မောင်မောင်နဲ့နော်တမောင်မောင်ဖြစ်နေလို့ရတော့နွေနော်No. No. No ye. Sorry no no no. ဟိုအခုခေါ်တာမကြလို့လိုက်ရှာမိတာ။ဟိုအခုရောက်နေမှသိလိုက်လို့ညီမအိမ်လေးပြန်ထွက်လာခဲ့မယ်နော်။အော်အေး။ဝါလေး။အဆိုဂျင်နာအတွက်လေးအစားစရာတွေဝယ်လာတယ်။ကိုကြီးပြင်ထားလိုက်မယ်လေ။အတူတူစားကြတာပေါ့နော်။ကောင်းတယ်ကြော်ကြော်လေးစား။ဟုတ်။အလုတ်ခွင့်ယူရတာရော။အဆင်ပြေလား။ဒီပိုင်းလိုတင်တဲ့တပတ်ခွင့်ယူထားရည်။ခြေတော့နာနေတယ်ဆိုတော့မျိုးချစ်သူကတော့စိတ်ပူနေမှာပဲနော်။ဟုတ်တာကွေ။နောမအဲ့လိုစိတ်ပူပြီးမချစ်လို့မရှိပါဘူး။အော်ဟုတ်လားကျတော့တတရလားတတပါရဘူးမနက်ကောင်မှလုံခုန်တိုင်းညလျှောက်သွားလိုက်ပြီဟုတ်လားကောင်းတယ်ကောင်းတယ်ဟုတ်နို့အာကြကြော်ကြီးပြုလုံးစားလိုက်ဟုတ်တော့အများကြီးဟုတ်မင်းတို့အခုလည်းလို့ရေတော့ခပင်းဘူး။ဟော။ကဲ။ကျတော့နားသွားလို့လား။နေတော့ခဏထိုင်နေခဏထိုင်နေ။နေလိုက်။ဟော။ရုပ်ထည့်ထားရတော့လေ။နည်းနည်းကျန်သွားတာချက်ပါ
妹妹，爸爸来了。哦，爸爸，好大，叫哪了？好点，妹妹。打来嘛，那阿叔，得啦，妹。ใช้โดมันถีบเลยจะคลายแล้วเชนจะพาไปไหนฮะเลิกเอ้ยเลิกเดี๋ยวมาเนี่ยนี่หนาวด่ะเฮ้ยอะไรอะไรลูกเนี่ยผู้กองจีนจีนเราไปไปเลยเลย เนี่ยบาลูเอาตาลูจี้จ่องนะแล้วใช่ไหมงาป่าเลยเนี่ยบาลูปูซูล่ะตัวเราเอาไม่นานมาเจอกันเลยโอ้มางาหนามกันเนี่ยลูกพี่ตัวเราเนี่ยบาสายลูกเลยเนี่ยเนี่ยทำไมเนี่ยสาบิโอบาลูตัวเราสกาวเราหนาเท่าเนี่ยตัวเราเลยยังใจยังอยู่ชิมพี่ชิมมาเนี่ยลูกเนี่ยเราชวนตัวเราเลยพวกกันเนี่ยเราแค่ชอบเนี่ย ตัวเราชนะหรือเปล่าเนี่ยแข่งเนี่ยลาลาไปเราชนะในด้วยไหมลาลูกพวกกันเนี่ยยังมาเบียร์อยู่เลย 你先忙，别过来。先忙起来哩。你耐心看我们，我你那么黏你，哪能放心？哪么是你用的？没有。哪么是你用的？没有，是吧？不哩，苦了我了，你。啊，爸，没得吧？嗯，多还没学习的。 ไม่ใช่ไม่เล่าอะไรเล่นใช่ไหมไม่เล่นเลยสิดิเล่าชิบูบังนี่นะแค่นั้นเองผู้กองมาเพียวอ่ะเฮ้ยติ๊กบ่าวมีอะไรเดี๋ยวมั้งมีอะไรมีนามาซาโซมีนะไม่มีไอ้กองกีเนี่ยงั้นเดี๋ยวไปเล่นว่าชาบาสุลุไว้ฮ่าปกเกียร์ตัวตุ๊กชาบิชาตัวนี้มาวะชาวอะไรชาตัวอะไรสุลุ ตัวเยอะก็ไม่เป็นไรกันเฮ้ยตีเลยบ้างเฮ้ยฉันชอบแบบนี้นั่นเราไม่ได้พูดอะไรเลยเฮ้ย ใส่มือด้วยชี้เห็นแต่ที่เธออย่าได้มีเธอชี้เห็นสีสัน